ခိုင်အားတော့နောက်ထပ်ပြီးတော့ဖောက်ပြမှာဖြစ်ပါတယ်ခုနကတော့ကျွန်တော်တို့ရန်နေရနေပြီးတော့9450ပေါက်ပါတယ်ဝယ်ထားတာ4000ပါ1450ပြတ်ပါတယ်4000ကလေးလက်ကြီးရကောင်ဤဒါလူသားရပါလေးကိုတော့ပါလဲဆိုမယ်နော်ညဝယ်လိုက်တယ်ညာရှိပါလေဆက်တော့တော့မြင်းအောင်မြင်းနေ3တော့4တော့5တော့6တော့ညတော့8တော့9တော့ပဲပါ နဲ့ဟုတ်ပါဘူး4 6နော်9တော့ပဲပါ9တော့ပဲလူသားရ9ခုပါတယ်ဆိုင်ကောစားလေးကလေးပုံစံမျိုးနဲ့အိတ်ကလေးနဲ့ထုတ်ထားတာတိတာဒီမှာလေအဲ့ဒါဗာလေးတွေဖောက်လို့ကောင်းနေဆိုတာလေဝင်ပြီးတော့ပြောခဲ့ကြအောင်အဲ့ဒါကျွန်တော်တို့ဝင်ပြီးတော့ဒီလိုမျိုးလေးတက်ဒီလိုမျိုးလေးလားညထုတ်ကလေးနဲ့ဒီလိုအထုံလေးကိုမှသာပိတ်ထားတာဒီအထဲမှာမှပတ်စံလိုပါလို့ဟုတ်တယ်စက်ကိုဩပတ်စံများလားခုနကပြောရန်နေလို့ပဲငါလည်းမပါမလားလို့ရန်နေကခုနကပြောတယ်မဖောက်တင်ပြောရန်နေဖောက်တယ်ပါရန်နေကောင်းပါလေရန်နေကောင်းပါလေရန်နေကောင်းငါ့နာမည်ပါပါလို့ငါလည်းပါပါလေဇေးဘာမကောင်းတာကြီးကိုကကောင်းပါညီမဟုတ်လားအေးဟောတရားပါကြည့်ဟာဒီစက်ပြကေးနဲ့ကိုစီကိုကောင်းပြီစီကိုကောင်းပြီစီကိုကောင်းပြီအော်တရားတယ်မဟုတ်50ဘာလို့ငါတို့လည်းနေမဖြစ်မလို့ကြည့်နေတရားတယ်မဲရပါမဲရတယ်ငါလည်းရပါဘူးကြာကွာမနေရတယ်ပါဒီလိုပဲကျန်တာခလေးတစ်ဖက်ကိုထုတ်ခေါ်လည်းမရဒီလိုပဲချက်တာနော်ဒါတိန်သွားတာတိန်သွားလူသားရမယ်လို့လေနော်တိန်သွားကြီးရနော်ဒါပေမဲ့သူလည်းသူကသူပတ်ဆက်နေသူဆိုရင်တော့စိုးပါဦးလေဒါတော့အိတ်ဖိုးနဲ့ခက်တူဖိုးနဲ့ပေါ့တိန်သွားစကူကြီးပဲအော်ဒီစကူကြီးလို့မဟုတ်ကောင်းတိန်သွားမကောင်းတိန်သွားရအောင်ကောင်းမပေါက်လို့မကောင်းပေါက်ရင်ကောင်းတယ်နော်စင်မပေါက်ရင်စီစီပေါက်ရင်ကောင်းတယ်စီစီပေါက်ရင်မကောင်းအေးကောင်းနေတယ်စက်ကိုကြီးတောင်းနေမှာပါလို့လားစက်ကိုကြီးတောင်းနေပါလို့လားအေးခွန်းတောင်းနေခွန်းလည်းရှိမလားရှိပါရောတော်ခွန်းတောင်းနေတော့တကယ်ခွန်းတောင်းနေဖတ်လာနေမှာပါဝိုင်းစက်ကူကြီးတိန်လော်ကြီးကဝယ်ရ2000ပေးရပါလေ2000ပေးရတာကိုကျွန်တော်တို့950ပဲရပါရဲ့ဘယ်လိုလဲပိုက်ပါတိန်လာကြီးက950ပဲရပါတယ်အဲတော့ရှုံးပါတယ်1950ရှုံးပါတယ်ခုနကတော့ကျွန်တော်တို့ရန်လင်းရကြတော့ကျွန်တော်တို့ဝယ်တာ4000ပေးရပါလေ4000ပေးရတာကိုသူက9450ရတော့ရန်လင်းကမြတ်ပါတယ်တိန်တော့ရှုံးပါတယ်ကျေးဇူးတင်ပါတယ်နောက်ဟိုဗာလေးတွေဖောက်လို့ကောင်းလဲဆိုတာဝင်ပြီးတော့မှတ်ခဲ့ပြီပါကျွန်တော်ဝယ်ပြီးတော့ဖောက်ပေးပါမယ်ဝယ်ပြီးတော့ဖောက်ပြပါမယ်ကျေးဇူးတင်ပါတယ်ဒါပဲ